ကချင်ပြည်နယ်ဖားကဲမြို့နယ်လုံခင်ကျေးရွာအုပ်စုတာယာဂုံမော်ကျေးရွာအနောက်ဘက်အချမ်းမရှိတဲ့ကြောက်ကမ်းမမှာမြေစာပြူကြရာကနေလက်ချင်းတူးရေမစေးကြောက်ရှောက်ဖွေသူအမျိုးသားတဦးသေဆုံးမှုဇွန်23ရက်ကဖြစ်ပွားခဲ့ပါတယ်။ဇွန်23ရက်မနက်9နာရီခန့်ကတာယာဂုံကျေးရွာအနောက်ဘက်အချမ်းကြောက်ကဘာကိုလက်ချင်းတူးကြောက်ရှောက်ဖွေနေစဉ်မြေစာပြူကြပြီးမိရာကနေချင်းတူးနေသူသေဆုံးခဲ့တာပါ။ပြူရာကမြင့်နေပေ200ကျော်မယ်။ဒဲထီရင်၄ယောက်စလုံးမလွတ်ဖို့အခုက၁ယောက်ဆုံးနဲ့၃ယောက်ကဒဏ်ရာပြင်းနေပွင့်လင်းရသေးတော့စက်ကြီးဝင်နေနေရပဲအခုလှိုင်းကြီးတွေနားလို့လက်အဖွဲတွေဝင်တူးနေရလို့မျက်မြင်တွေ့ရှိသူကဆိုပါတယ်တေဆုံးသူဟာသက်30ခန့်အရွယ်ရှိတဲ့အမျိုးသားတဦးဖြစ်ပြီး၎င်းနဲ့ပတ်သက်တဲ့ကိုရီးအချက်လက်ကိုတော့ကျင်းဦးဆောင်တူးသူလော်ပန်ကမပြောလိုကြောင်းနှီးဆက်သူတွေကဆိုပါတယ်ကလေးမိဘတွေကမမုံစဘောပက်နေကြတာအလောင်းကမိဘစီပဲတည်သွားကြတယ်ကယ်ဆယ်ရေးတွေတောင်ဘာမှလောက်ခိုင်းတာမတွေ့ဘူးလို့ဆိုပါတယ်ဖားကန့်ဒေတာဟာမိုးရသည်မှာနှစ်စဉ်မြေပြိုသေဆုံးမှုများတဲ့ဒေတာတစ်ခုဖြစ်ပြီး2012ကနေ2021ခုနှစ်အထိနှစ်စဉ်လူရာကျော်သေဆုံးနေတာဖြစ်ပါတယ်